Tin anh em mắt to lan ra có mà là Khi sắp xâm nhu qua đây Đây thì ta tay nè đô bì dư Đi tăng đi khá gà mà Yang ngạp chắc chá dù Hòa ra đi khúc trong phiêu lâu Chính chính tuổi sốc bê đà rê Nhất đà đi á gô Ê đêm mà gà mẹ là tất đầy đô này ngèo Nhất đà đi á gô Ê đêm mà gà mẹ là tất đầy đô này ngèo Đi ê đi nhẹ lũ ô rê Sa ốc xây gì nè thù Ya zun chen za alo ne on pan nai ma ze Do ya du ma anaha pe do la me pu Yu ba le swit sa set pe do la me bo wa re yu Nit ta de ya ko at tu ma ga mye ran tat tat do nai ngan Nitadiyago arumaga mieran tatte do naingam Danao song piyame hea Dini adiyao nyatalo lache namatwe Walo yemye Danao song piyame hea Dime a diam ya ta lo le chena me tue a lo ye me ကျွန်တော်တို့ဒီသချင်းလေးကိုလုတ်ဖြတ်တဲ့အကြောင်းအရာတော့ကျွန်တော်အနေနဲ့လင်းလင်းကိုဒီကျွန်တော်ရဲ့နောက်ဆုံးအဲ့ဘန်အတွက်သချင်းအပ်ထားတယ်သူလည်းဒီသချင်းကိုရေးနေတယ်ရေးနေတယ်တန်လန်း
မှာပဲကျွန်တော်တို့ကျွန်တော်အဲ့ဒါငါမထွက်လိုက်အောင်ဘာသာတင်းမှုကပါတယ်နော်အဲ့တော့လင်းနဲ့ကျွန်တော်နဲ့ဆက်သွယ်ကြတယ်မှာပြတ်သွားတယ်ပြတ်သွားပြီးတော့အခုပြန်ပြီးတော့ဆက်သွယ်ကြရတဲ့အချိန်မှာကျွန်တော်လင်းရင်ချင်းဒီပြေကိုဆိုပြီးတော့ပြတ်တဲ့အချိန်မှာလင်းရဟာကိုတဲ့ကျွန်တော်တို့ကျွန်တော်ရေးထားတဲ့အချိန်ကြီးအခုရှိတယ်နော်အဲ့ဒီအချိန်ကြီးပြန်ရောက်ပြီဆိုတော့လင်းလေးကတချင်းနေအမြဲရီးပြီးတယ်နော်ကျွန်တော်တချင်းနေရီးပြီးတဲ့အခါကျတူတူဆူမဆူပြစ်ဘူးအဲ့တော့အမတ်တရတော့မဟုတ်ဘူးနော်ဟုတ်ကဲ့ဒီတချင်းလေးကိုတူတူဆူမယ်တူတူဆူမယ်ဆိုပြီးတော့ကျွန်တော်တို့တချင်းလေးကိုစပြီးလုပ်ပြီးဘာဖြစ်လို့တူတူဆူပြစ်လဲဆိုတော့ကျွန်တော်တို့ကဒီကူလူလည်းခင်တယ်မိသားစုလူလည်းခင်တယ်ဒီရဲ့တချင်းနဲ့တူတယ်ပုံရံလူလည်းတူတယ်နော်အဲ့တော့ကျွန်တော်ဒီတချင်းလေးကိုလင်းနေပြီဆိုပြီးနောက်တစ်ခုကကြတော့ကျွန်တော်တို့ဒီလူလူတွေကဖြစ်အဆက်အာနာသိမ့်မှုတွေနဲ့ရင်ဆိုင်လာရတယ်ကျုံ့လာရတဲ့အခါမှာလဲကျလိုက်ပြန်ထလိုက်အခုဒီ2021မှာတော့ဒါနောက်ဆုံးဖြစ်ရမှာเนาะအဲ့လိုကိုတန်လိုက်တန်ချတာ2021မှာဒါနောက်ဆုံးဖြစ်ရဒီလူလူအားလုံးကလည်းလွတ်လပ်ပြီးတရားမျှတတဲ့နိုင်ငံနဲ့ထိုက်တန်အားလုံးလွတ်လပ်ပြီးတရားမျှတတဲ့ခွင့်ရည်ဒီလူလူကရတဲ့အဲ့တော့ဒါနောက်ဆုံးဖြစ်ကျွန်တော်ဒီအချင်းလေးကစရည်ပြတဲ့အချိန်ကတော့၃လပိုင်းနဲ့ပေါ့နော်၃လပိုင်းအကုန်လုံးမှာမက်ရှ်အကုန်လုံးမှာစရည်ပြတဲ့အချိန်တည်းတော့ဒီတင်ရင်းမဆွေတဲ့အချိန်တော့ပွားနေရတဲ့အချိန်ပေါ့နော်အခုပုံတဲ့အချိန်ပေါ့ပြင်ရတဲ့အချိန်ပေါ့နော်အဲ့မှာရည်ပြတဲ့ရည်ပြတော့အစောပိုင်းလုံးကဒီတချင်းစာကားလေးတွေကတော့ဒီပါဒီကျွန်တော်ဒီခုထွက်လာတဲ့စာသားလေးတိုင်းတော့မဟုတ်ဘူးပေါ့နော်အဲတမျိုးကြီးတာလေးပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်အချောတို့ခန္ဓာလေးစုခန္ဓာလေးကျတော့အဲဒီပြန်ပြအတက်လုပ်ပြီးတော့ဒီချာပြန်တင်ရေးပြတယ်ပေါ့နော်အဲအစောပိုင်းစာသားအစောပိုင်းကြီးတော့ဆိုရင်အဲဘောလုံးမျိုးလေးတွေပါတယ်အဲဖက်ဒရယ်ဆိုတာမြညာစွာအတူတွားယုံမှစာရည်တရလက်မနဲ့ကိုယ်သူတတ်မြားနိုင်မှာအဲ့လိုမျိုးလေးပါတော့နော်ဒါပေမဲ့ညာလေးကိုချောတက်ရေးတဲ့အချိန်မှာဒီစာလေးကောင်းဒီတစ်စစ်လေးနဲ့ပေါ့နော်အစောပိုင်းအစင်းကောင်းညာလေးပြရမှာဟုတ်ဘူးအစင်းကောင်းညာအဝိဇ္ဇာတွေကဓမ္မဆိုပြီးစောပိုင်းကတော့ပြီးတာဒါပေမဲ့နောက်ကျတော့ဒီစာအချောတိချပြန်စီပြီးကျွန်တော်တို့ဆူကြတော့မဲ့အချိန်လုပ်တဲ့အချိန်မှာကျွန်တော်စာလိုက်ရဲ့အကောင့်အက်တစ်ပြန်လို့အဲအစင်းကောင်းညာလေးနဲ့ဒီနောက်ဆုံးဖြစ်ရမယ်ဆိုတဲ့မာမာလေးပေါ့အဲ့ဒီဟာတည်းပြည့်ပြည့်တယ်ပြည့်ပြည့်ကမှစာသားရေးပန်းစီပြည့်ပြည့်တယ်ပေါ့နော်အဲပြီးတော့ဒီတစ်ချိန်လေးကဒီကာလဒီချိန်ဒီကာလမှာတို့ပြတာမတရားတော့များလာရှိပါလေနောက်တစ်ခုကဒီကုသနီနဲ့လည်းပေါ့နော်အဲဒီတစ်ချိန်လေးလုပ်ပြမှာအစားတော့ကုသနီကိုကျွန်တော်တပုတ်တည်ရေးနေတပုတ်တည်ရေးရင်းနဲ့နောက်ကျစဉ်းစားနေဟာဒီဘုတ်ကိုအတူတူချလိုက်ရင်မိုင်းမယ်ပေါ့နော်ပြီးတော့ဒီကုသနီဆိုလဲကျွန်တော်ဟိုအစောပိုင်းတော့အချင်းနေတာရေးပြီးဖြစ်ခဲ့တာအတူတူတွဲမစုံတဲ့ဘူးကျွန်တော်တို့မစုံစုံဘူးတာလည်းမရှိဘူးပေါ့နော်အားနဲ့ကဲဒါလည်းပြန်နိုင်မယ်ဒါလည်းလိုပဲဒီဟာလေးရှိတယ်ကျွန်တော်ပို့လိုက်မယ်အားထောင်ကြည့်အမှကုသနီလည်းနားထောင်ယူဟာအူကြီးချမယ်လေဟောအစောအမှတ်တရလည်းဖြစ်တယ်ဘူးလည်းဟောဖြစ်သွားတယ်ပေါ့နော်အချမ်းမယ်ဆိုပြီးတော့ကျွန်တော်ကလည်းနဲ့လုပ်ပြချမ်းပြီးတော့ဒါလို့တည်ပြတယ်ပြီးတော့ဒီတခြင်းဒီ live video လေးဒီဟာလေးနောက်မှာသုံးမဲ့ပုံကြီးကြတော့ကျွန်တော်ပေါ့ကျွန်တော်အဆက်ဆက်ကကျွန်တော်တို့ online အဆက်ဆက်ကပုံကြီးပြီးပါရှင်ဆိုတော့ဒါနဲ့ရှာတယ်မှာတော့ဘာသာစနစ်ကပုံကြီးဒီအိမ်မှာပဲ79ပုံကြီးဒီရဲ့အမိုင်းရတဲ့ပုံကြီးဒီရဲ့ဒီတော့ဒီကနေခင်ဒီရဲ့ကျွန်တော်တို့ဒီ88ဒီရဲ့အခုကချာစုတံဘုရားဒီရဲ့ဒီအကောင်ပြန်လာပြီဒီရဲ့ဒီကနောက်ဆုံးဒီစတဲ့အကြံပေးအားဖြင့်နော်ဒီရာဒီကနာပုံလေးတို့ရာတော့ဆက်ကြည့်တော့ကျွန်တော်တို့အောင်းစင်းလာပါနော်ဒီကနေလည်းအောင်းစင်းလာနေတဲ့အဲဒီလိုဒီပုံလေးတွေလည်းနေဒီပုံလေးတွေမှာ
တို့ဒီအဆက်ဆက်တို့နိုင်ငံရဲ့မောင်ကြားမောင်ကြားခဲ့တဲ့အဆက်ဆက်အနာရှင်အဆက်ဆက်ရဲ့ပုံလေးတွေထည့်မယ်လုံးမယ်ဆိုပြီးတော့တက်ပုံတွေတော့သုံးပြတယ်။အဲနောက်ကြတော့နောက်တစ်ခုကနောက်တစ်ခုကဒီသင်းတေဗီတီပြုရင်းတင်းတင်းတဲ့ပေါ့နော်။ကျွန်တော်ဒီပါလာတဲ့ပစ္စည်းလေးနဲ့ပဲတပုံလုံးကိုယ်ကကူတယောက်ဆိုတော့အစားဆုံးပြီးပြလိုက်တယ်ပြီးပြလိုက်တယ်ဒီကလည်းဒါလည်းဒီကလာမာဒီစင်းလုပ်ပြီးတဲ့ဒီစင်းလေးမာလာလည်းမတရားလေးတစ်ခုပေါ့နော်ကိုယ်တော်ကဗာတင်းရင်ပြင်မချိုင်းနဲ့ဝါလောက်တော့ဒီလာရတယ်အဲနှစ်ပတ်လောက်တော့နှစ်ပတ်လောက်တော့ကြာပါဘူးဒီအစားဆုံးပြီးလိုက်ပြလိုက်လုပ်လိုက်ရင်လည်းအဲ့လောက်ကြာပါတယ်အဲနောက်တစ်ခုကတကပီကိုပဇာကူပဲဒီမှာဒီပါလာတဲ့ဟာစီးလေးလေးပဲဒီမက်ဆင်းလေးကိုတော့ကိုယ်တော်ဆွဲမဆောင်ရင်းကဘာလဲနော်။ဟုတ်ကဲ့။အဲတော့ဒီသစင်းလေးရဲ့တိမ်တိုင်းမဲ့ကျွန်တော်တို့အားလုံးလည်းကျွန်တော်တို့လည်းပြည်သူတွေကပြည်သူပဲ။ပြည်သူပြည်သားတယောက်ပဲ။ဒီဟာနဲ့အတူကျွန်တော်တို့ပြည်သူတွေအားလုံးနှုတ်နဲ့မဲ့နိုင်ငံရောက်ကိုကြောက်ရမယ်။မဖြစ်မလို့လည်းကြောက်အောင်ကျွန်တော်တို့အားလုံးကြိုးစားကြမယ်။ဒီ2021စက်ကောင်စီရဲ့ဒီအချမ်းဖက်အနာသိမ့်ဖြစ်စဉ်ဟာကျွန်တော်တို့ဒီချိန်ကျွန်တော်တို့ဒီသမိုင်းမှာကျွန်တော်တို့ပြည်သူအားနဲ့အားလုံးဝိုင်းဝန်းတွန်းလာပြီးတော့နောက်ဆုံးဖြစ်ဖို့ဖြစ်ရပါမယ်။ကျွန်တော်အဲ့ဒီဟာတွေပဲကျင်ပါတယ်။ကျေးဇူးတင်ပါတယ်။ဒါနာဆုံးပြင်ရမယ်။ဒီနေ့ကတရားမျက်တာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ